ကရင်မျိုးသားစီယုံ KNU ဖောက်ပွန်ခရိုင်တမဟာ9နယ်မြေမှာလာရောက်ခြေချတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်း5ခုထပ်မံဆုံးခွာထွက်ပြေးသွားတယ်လို့ KNU တမဟာ9ကမေလ6ရက်နေ့မှာထုတ်ပြန်ပါတယ်။အဲ့ဒီတပ်စခန်းတွေဟာဖောက်ပွန်ခရိုင်အတွင်းကတူမွဲထား၊ကောကော်ထား၊ညာတကိုကျိုးဟော်မှုဒဲနဲ့မဲဝေပလဲကျိုးစခန်းတို့ဖြစ်ကြပြီးပြီးခဲ့တဲ့ဧပြီလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းကိုဆုံးခွာထွက်ပြေးသွားခဲ့ကြတာဖြစ်ပါတယ်။စစ်ကောင်စီတပ်ဆွန့်ခွာထားရခဲ့ကြတဲ့တပ်စခန်းတွေထဲမှာထိုင်းမြန်မာနယ်စပ်တန်လွင်မြေကန်နာရှိကောကော်ထားစခန်းနဲ့တန်လွင်မြေနယ်တောင်ရင်မြေစုံစီတူမွဲထားစခန်းတို့လည်းပါဝင်နေတာဖြစ်ပါတယ်။ KNU ဖောက်ပွန်ခရိုင်အတွင်းရှိစစ်ကောင်စီတပ်စခန်းတွေကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KNL တပ်မဟာငါဦးဆောင်တဲ့တော်လန်ရေးပူပေါင်းတပ်ဖွဲ့တွေရဲ့နေ့စဉ်ရက်ဆက်ဝိုင်းဝန်းပိတ်ဆို့ဖြတ်တောက်တိုက်ခိုက်မှုတွေကြောင့်ဆွန့်ခွာထွက်ပြေးသွားခဲ့ကြတာပါ။KNU တပ်မဟာငါပူပေါင်းတပ်ဖွဲ့ရဲ့ဝိုင်းဝန်းပိတ်ဆို့တိုက်ခိုက်မှုတွေကြောင့်ယခုနှစ်ဇန်နဝါရီလကနေဧပြီလအထိစစ်ကောင်စီတပ်စခန်းရဲ့မော်ဖူပြူဟာစခန်းအပါအဝင်စခန်း၈ခုထပ်မံနဲ့ဆုံးခွာထွက်ပြေးသွားတယ်လို့ KNL တပ်မဟာငါရဲ့ထုတ်ပြန်ချက်တွေအရာသိရပါတယ်။လက်တလုံးမှာ KNL တပ်မဟာငါနယ်မြေဖာပုံမြို့ဤရှိစစ်ကောင်စီတပ်ပြူဟာကုန်းအပါအဝင်ကြမ်းရှိနေတဲ့တပ်ရင်းဌာနချုပ်တွေကို KNL တပ်မဟာငါပူပေါင်းဖွဲ့တွေကဆက်လက်ဝိုင်းရံပိတ်ဆို့ဖြတ်တောက်ထားပြီးစစ်ကောင်စီတပ်ကလည်းလေကြောင်းတွေနဲ့အပြင်းထန်ခုခံကာကွယ်ပစ်ခတ်နေတယ်လို့သိရပါတယ်။ KNL တပ်မဟာငါတော်လန်ရေးပူပေါင်းဖွဲ့တို့ကဖာပုံမြို့ဤရှိစစ်ကောင်စီတပ်ခမာယာ434ခလာရ19တရင်တို့ကိုတိမ့်ပိုက်ရရှိထားနေပြီးဖာပုံမြို့ကိုလည်းတော်လန်ရေးပူပေါင်းအဖွဲ့တို့ကပြီးခဲ့တဲ့မတ်လမှာစတင်ထိန်းချုပ်ထားတာဖြစ်ပါတယ်